တန်တရားခရီးသွားပုဂ္ဂိုလ်များအကြောင်းတရားဒေသနာတော့မြတ်စွာဘုရားကတန်တရားခရီးထဲမှာတွားရောက်နေကြတဲ့ပုဂ္ဂိုလ်တွေနဲ့ပတ်သက်ပြီးတော့ရှုမြင်သုံးသပ်ပြီးကြည့်တဲ့အခါမှာပုဂ္ဂိုလ်၄မျိုးခွဲခြားပြီးတော့ဟောထားတာရှိတယ်။အဲ့ဒီပုဂ္ဂိုလ်၄မျိုးကိုဒီကနေ့မှတ်သားနိုင်ယူကြည့်ကြရအောင်။တန်တရားခရီးသွားနေကြတယ်ဆိုတဲ့ထင်မှာဘဝမှာပုံမှန်ခရီးသွားနေကြတဲ့ပုဂ္ဂိုလ်တွေလိုပဲခရီးသွားနေတဲ့ပုဂ္ဂိုလ်တွေဟာကိုယ့်ရဲ့ရွက်ချက်စိတ်ဆန္ဒအသီးသီးနဲ့ခရီးမျိုးစုံကိုသွားနေကြတာဖြစ်တယ်ဥပမာမဲ့မြေကြောင်ခရီးဆိုရတော့ရှေးကြောင်ခရီးတစ်ခုကိုသွားတယ်ဆိုအောက်ဆုံးဆင်းပြီးတော့သွားတဲ့ပုဂ္ဂိုလ်တွေရှိတယ်လို့အထက်ဆန်းတက်ပြီးတော့သွားနေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ရှေးဆုံးသွားကြတယ်ရေဆုံးကိုသွားတဲ့ပုဂ္ဂိုလ်တွေရှိတယ်လို့ရေဆန်းတက်ပြီးသွားနေတဲ့ပုဂ္ဂိုလ်တွေရှိတယ်ဟိုဘက်ဒီဘက်ဖြတ်ကူးတဲ့ပုဂ္ဂိုလ်တွေရှိတယ်ဖြတ်ကူးလို့ကမ်းမော်ရောက်သွားတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်ဒါတမန်ခရီးသွားတစ်ခုကိုကြည့်လိုက်မယ်ဆိုရင်အဲ့ဒီမြင်ကွင်းဟာရှိနေတာပြည့်ကြောင်းခရီးသွားတယ်ဘဝတန်တရားကြီးမှလည်းပဲခရီးသွားနေကြတဲ့ပုဂ္ဂိုလ်တွေဟာအမျိုးစုံနဲ့လို့ပြောမှာဘုန်းကြီးတို့တွေနဲ့ခရီးသွားနေကြတော့မယ်အဲ့တော့တို့ကိုယ့်ကိုစဉ်းစားကြည့်ဖို့လိုတယ်ငါတို့ကစုံစင်းနေတာလားသို့မဟုတ်ဆန်တက်နေတာလားသို့မဟုတ်ငါတို့ရှက်တိမှုရနေတဲ့ပုဂ္ဂိုလ်တွေလားသို့မဟုတ်ကိုယ်မော်ရောက်သွားတဲ့ပုဂ္ဂိုလ်တွေလားဆိုတော့ကိုယ့်ကိုစဉ်းစားအမြတ်စွာဘုရားရဲ့ဒေသနာတော်တွေကတော့ဘဝနဲ့ဆက်ဆက်ပြီးတော့လူတွေရဲ့ဘဝနဲ့အနိစ္စဆုံးဟောတာဖြစ်တယ်အနိစ္စဆုံးဖြစ်ပြီးတော့လမ်းမမော့ရောက်အောင်တင်ပေးတာလောကမှာတဘာဝခရီးသွားတာဒီပဲနဲ့လမ်းမသွားပြီးဆိုရင်ဒုက္ခရောက်တယ်အမေရိကဆိုပိုဆိုးတာပေါ့ highway ပေါ်သွားလို့လမ်းမသွားပြီဆိုမိုင်စိတ်30သွားပြီးတော့ပြန်လှည့်လို့မရဘူးတခါတော့အမေရိကရောက်တော့လမ်းမှားဘူးတယ်နယူးယောက်ဘက်မှာ-20စိတ်လောက်မောင်းမှ exit တစ်ခုတွေ့တာ exit မတွေ့မချင်းမောင်းပြီးတော့ပြန်ကွဲလို့မရဘူးအတန်တရားခီးမှလည်းလမ်းမှားသွားပြီဆိုရင်တော်တော်ဒုက္ခရောက်နိုင်တယ်ပေါ့နော်အဲ့ဒီလိုလမ်းမမှားရလေအောင်မြတ်စွာဘုရားကဘဝခရီးတွေတန်တရားခရီးတွေနဲ့ဆက်ဆက်ပြီးတော့ဒီသုတ်တန်ကိုဟောတယ်လို့နားလည်မှတ်သားကြမြတ်စွာဘုရားတရားဟောတဲ့အခါမှာအကြောင်း၄မျိုးရှိတယ်အခြေခံအကြောင်း၄မျိုးရှိတယ်တခါတခါတရားနာသူတွေရဲ့စိတ်ဆန္ဒနဲ့ကိုက်ညီအောင်ဟောတာကိုက်ညီတဲ့တရားကိုဟောတယ်သူတို့ဆန္ဒအရာဟောပေးတယ်သူတို့ဆန္ဒအရာဆိုတာသူတို့သိချင်တဲ့အချက်လက်နဲ့ပတ်သက်ပြီးဟောတာအဲ့ဒါကိုအတ္တိစတရားလို့ခေါ်တယ်အတ္တအပရိစ္ဆတရားလို့ခေါ်တယ်နော်နားထောင်တဲ့ပုဂ္ဂိုလ်ရဲ့ဆန္ဒလှုပ်လာချက်အတိုင်းဟောတယ်နောက်တစ်ခါမြတ်စွာဘုရားမိမိရဲ့စိတ်ဆန္ဒအရာသရဝါတွေနားလည်ဖို့ဟောတာကြတော့အတ္တိစတရားလို့ခေါ်တယ်ကိုယ်ဆန္ဒအရာဟောတာအတ္တိစတရားပရိစ္ဆတရား
မြတ်စွာဘုရားရဲ့ဆန္ဒနဲ့ဟောတာရှိတယ်တရားနာပရိသတ်ရဲ့ဆန္ဒနဲ့ဟောတာရှိတယ်နောက်တစ်ခုကတော့ပု္ပ္ပာဝတိကမေကုံအလိုက်မေကုံကိုဖြည့်ဆိုတဲ့အနေနဲ့ဟောတာရှိတယ်မေကုံမေးလို့ရှင်းပြီးတော့ဖြည့်ဆိုတဲ့ဟာအဲ့ဒါကြတော့ပု္ပ္ပာဝတိကမေကုံရဲ့အနေအထားအရဟောတာနောက်တစ်ခုကတော့ဖြစ်ပေါ်လာတဲ့အကြောင်းအရာတစ်ခုကိုဥတည်ပြီးတော့ဟောတာကိစ္စတစ်ခုအခြေအနေတစ်ခုခုဖြစ်ပေါ်နေတာကိုအကြောင်းပြုပြီးဟောတာအဲ့ဒါမျိုးကိုအထုပ္ပတ္တိကလို့ခေါ်တယ်ဖြစ်ပေါ်နေတဲ့အကြောင်းအရာတစ်ခုကိုအကြောင်းပြုပြီးဟောတာအဲ့မြတ်စွာဘုရားဟောတဲ့တရားတော်တွေဟာဒီလိုမျိုးတွေမှာပေါ့ဝင်တစ်ခုခုပဲမြတ်စွာဘုရားကိုယ်တိုင်ကရှင်းပြခြင်းလို့ဟောတာအတ္တဇာတရားတရားနာပုဂ္ဂိုလ်တွေကရဲ့စိတ်ဆန္ဒကိုကြည့်ပြီးဟောတာပရိစ္ဆာတရားဘေးမြန်းလို့အဖြေပေးတဲ့အနေနဲ့ဟောတာပု္ပ္ပာဝတိကဖြစ်ပေါ်နေတဲ့အကြောင်းအရာတစ်ခုကိုဥတည်ပြီးဟောတာအထုပ္ပတ္တိကလို့ပြီးတော့သုံးပုံမှာဖះဟောတဲ့တရားတွေကိုလေ့လာရင်အဲ့ဒီ၄ခုတည်းတစ်ခုခုပဲအဲ့တော့လောကကြီးကိုကြည့်လိုက်တဲ့အခါမှာမြတ်စွာဘုရားကဒီသုတ်တံကိုဟောတယ်ဒီသုတ်တံကိုဟောတဲ့အခါမှာမေကွန်မေးတဲ့ပုဂ္ဂိုလ်မပါလို့ပု္ပ္ပာဝတိကတော့မဟုတ်ဘူးအကြောင်းအရာတစ်ခုကိုခြေခံတာမဟုတ်သည့်အတွက်ကြောင့်ဖြစ်ပေါ်နေတဲ့အကြောင်းအရာကိုခြေခံပြီးဟောတာမဟုတ်သည့်အတွက်ကြောင့်အထုပ္ပတ္တိကလည်းမဟုတ်နိုင်အဲ့တော့တရားနာတဲ့ပုဂ္ဂိုလ်ရဲ့ဆန္ဒဆိုတာတစ်ခုဖြစ်နိုင်တယ်နောက်တစ်ခုကတော့မြတ်စွာဘုရားကိုယ်တိုင်ကတန်တရားခရီးသွားပုဂ္ဂိုလ်ရဲ့အကြောင်းကိုရှင်းပြခြင်းလို့ခေါ်တယ်အဲ့တော့အတ္တဇာတရားနဲ့ပရိစ္ဆာတရားနှစ်မျိုးတည်းကတစ်ခုဖြစ်မယ်ပေါ့နော်ဖြစ်မယ်လို့ဆိုတယ်တန်တရားခရီးသွားနေတဲ့ပုဂ္ဂိုလ်တွေဘဝခရီးမှာရိုးရိုးသွားနေတဲ့ရိုးရိုးခရီးသွားတွေရဲ့အနေအထားကိုကြည့်ရတယ်လို့ပဲတန်တရားထဲမှာခရီးသွားနေတဲ့ပုဂ္ဂိုလ်တွေရဲ့အနေအထားလည်းပဲပုံစံအမျိုးမျိုးနဲ့တွေ့နေရတယ်ပေါ့အဲ့ဒီပုံစံအမျိုးမျိုးနဲ့တွေ့နေရတာကိုမြတ်စွာဘုရားဒီသုတ်တံမှာ၄မျိုးခွဲခြားပြီးတော့ဟောတယ်၄မျိုးဆိုတာတော့တချို့နေရာမှာ၃မျိုးဟောတာရှိတယ်၄မျိုးဟောတာရှိတယ်၅မျိုးဟောတာရှိတယ်အဲ့တော့မြတ်စွာဘုရားရဲ့ဆန္ဒအရာဒီမှာ၄မျိုးပဲဟောထားတယ်အဲ့၄မျိုးကိုဟောတဲ့အခါမှာစုံနိယလို့ခေါ်တဲ့စကားပြေနဲ့ဟောတာပါတယ်လို့ပဲစကားပြေနဲ့ဟောတယ်ခါထာနဲ့ဟောတယ် prose နဲ့ဟောတာနဲ့ verse နဲ့ဟောတာနှစ်ခုပေါ့နော်စကားပြေနဲ့ဟောတယ်ကြပြားနဲ့ဟောတယ်နှစ်ပုဒ်နှစ်မျိုးခွဲခြားပြီးတော့ဟောတာအဲ့နှစ်မျိုးဟာအဓိပ္ပာယ်ကတော့တူတူပဲသို့တော့စကားလုံးပူတာလေးတွေရှိသည့်အတွက်ကြောင့်စကားပြေနဲ့ဟောတာလည်းနားထောင်ကြည့်ဖို့လိုတယ် verse နဲ့ကြပြားနဲ့ဟောတာကိုလည်းနားထောင်ကြည့်ဖို့လိုတယ်မြတ်စွာဘုရားရဲ့ဗိဓိကသုံးပုံထင်ရှားရှိနေသည့်အတွက်ကြောင့်ဖះရဲ့ဗိဓိကကိုရှင်းပြီးတော့ဟောပြောတာဘုန်းကြီးတော့ဖះရဲ့ဗိဓိကအတိုင်းပဲဟောကြရနာကြရအောင်နာပြီးမှတ်သားထားပြီးတဲ့အခါကျတော့ကိုယ့်ကိုစဉ်းစားဆုံးဖြတ်မှုကဒါဆက်လုပ်ရမယ်အလုပ်တစ်ခုပဲပထမနားထောင်ရမယ်နားထောင်ပြီးရင်မှတ်သားထားရမယ်မှတ်သားထားပြီးတော့စဉ်းစားရမယ်ဆင်ញင်သုံးသပ်ရမယ်
ပြီးတဲ့အခါကျတော့မှကိုယ့်ရဲ့နဲ့ဆုံးဖြတ်ပြီးတော့လက်တွေ့ကျင့်သုံးမှုလုပ်အောင်ကျင့်သုံးဆိုတာပါလဲဆိုရှောင်တဲ့နာရှောင်တာနဲ့လှုပ်တဲ့နာလှုပ်တာပဲဖြစ်တယ်အဲ့ဒီအဆင့်ထိအောင်သွားရမယ်ဘုရားဘာသာမှာအဲ့ဒီအဆင့်ထိအောင်သွားမြတ်စွာဘုရားဟောတယ်မြတ်စာပေထဲမှာပါသလားလို့ဆိုပါတယ်အဲ့ဒါပရမတရားနာတယ်တဲ့သုတ္တနာလိုက်တယ်နာပြီးရင်ဒါတာမတ္တထားမယ်နောက်တစ်ခုကဝဆတပရိစိတာမေ့မတော့ရှင်းတော့ကတော့စာအုပ်ပြန်ကြည့်လို့မရလို့ပါဇက်ကရွတ်ဖတ်နေရမယ်ဆိုးနေရမယ်ဒီစကလုံးလေးတွေမေ့မတော့အောင်လို့ဒါတော့ဘယ်ပညာသင်လူတွေကချက်ပတ်ရတယ်ဆိုတာရှိတာပါပဲမရှိဘူးလို့မရှိဘူးเนาะခုခေတ်ကတော့မကြက်နဲ့ဒါပြောတယ်ချက်တဲ့နာတော့ကြက်ရမှာပဲနှုတ်ထဲရနေမှာအသုံးဝင်တာ哦အချိန်ပြေးဆောင်ထဲသွားရှာနေလို့ရတာမှမဟုတ်တာเนาะအဲ့တော့ဒါနှုတ်တဲ့ဆောင်ထားမယ်ဝဆသပရိစိတာနှုတ်ထဲမှာတက်နေအောင်လုပ်ထားအင်္ဂလိပ်စာတို့ဘာလို့တခြားဘာသာစကားတွေသင်နေဆိုရင်ပါဇက်ထဲမရောက်လို့ရှိရင်စာအုပ်ကြည့်ပြောနေလို့ဖြစ်တာမှမဟုတ်တာပါဇက်ထဲရောက်အောင်လုပ်ရမှာပဲလေတော့မြတ်စွာဘုရားတရားလဲပါဇက်ထဲရောက်လို့အောင်လုပ်ရမှာပဲဒါအဲ့ဒါကိုဝဆသပရိစိတာလို့ပြောတာရိုးရိုးလေးပါပဲအမှန်ဖျားကုံတော်ဆိုဣတိပိသောဘဂဝါရဟံသမ္မုဒ္ဒောပါဇက်ထဲရောက်နေအောင်လှုပ်ထားတာပြီးတော့မှမနတနုပိခိတာစိတ်နဲ့အဓိပ္ပာယ်ကိုစူးစိုက်ဆင်ញင်သုံးသပ်တာအဓိပ္ပာယ်ကိုစဉ်းစားတာပြီးတော့မှဒိဋ္ဌိယသုပတိဝိဒါအသိဉာဏ်နဲ့ပိုင်းခြားသိတာလို့အဲ့ဒီအဆင့်နေသွားမှာသိပြီးတော့မှဘာလုပ်အောင်လဲဓမ္မနုဓမ္မပฏิပန္နာမဖို့နိဗ္ဗာန်ကိုရနိုင်တဲ့တရားလမ်းကြောင်းအတိုင်းဆက်လက်ပြီးတော့သွားရမယ်လို့သူတို့ဆိုလို့အဲ့ဒါဘုရားရဲ့ညွှန်ကြားချက်စာပေလေးလာနေပဲအဲ့ဒီထီအောင်မသွားလို့ရှင်တော့ဖာတဲ့ဥပမာတူတော့ဆိုကိုယ်မှာစားစရာတွေရှိတယ်တခါမှစားမကြည့်ဘူးဆိုရင်အရသာမသိရတယ်လို့ပဲနေမှာဖီရိုတဲ့အလှထဲတာတခါမှမစားဘူးဆိုလို့ရှိရင်အဲ့ဒီအစားအစာရဲ့အရသာကိုသူသိရမဟုတ်ထို့တူရဲ့တရားတော့နာတယ်ထိုက်တဲ့တော့လည်းမှတ်ထားတယ်ဒိဗ္ဗေလည်းသိတယ်မလုပ်ဘူးဆိုရင်ပြီးတော့လည်းအလှပြထားတဲ့ပစ္စည်းလိုပဲဖြစ်မယ်စဉ်းစားပြီးတော့လက်တွေ့ကျင့်သုံးမှုဟာအရေးကြီးတဲ့ပေါ့ကျင့်သုံးတယ်ဆိုတာခုနလိုပြောမြတ်စွာဘုရားဟောတဲ့တရားကိုအနှစ်ချုပ်လိုက်လို့ရှိရင်မလုပ်ရမှာနဲ့လုပ်ရမှာဒီနှစ်ခုပဲရှိတယ်မြတ်စွာဘုရားဟောတာဒီနှမျိုးပဲဟောတာမလုပ်ရမှာနဲ့လုပ်ရမှာမလုပ်ရမှာကိုရှောင်ရမယ်လုပ်ရမှာကြတော့လုပ်ရမယ်အဲ့တော့ရှောင်ခြင်းလှုပ်ဆောင်ခြင်းဆိုတဲ့အလုပ်နှစ်ခုဟာဒါအဓိကအကြဆုံးပဲဒီနှစ်ခုမလုပ်လို့ရှိရင်ရှက်လက်ဆိုတာမရှိနိုင်ဘူးเนาะကြောင်မြန်လုံးနေမဲ့ဆိုရင်လည်းအကောင်းမဖြစ်နိုင်မလုပ်အောင်တော့လုပ်တယ်လုပ်အောင်မလုပ်ဘူးဆိုလို့ရှိရင်ရှက်လက်ကောင်းမထွက်တော့မလုပ်ရမှာကိုရှောင်ပြီးတော့လုပ်ရမှာကိုလုပ်ရမယ်မလုပ်ရမှာလုပ်နေတယ်လုပ်ရမှာကြတော့မလုပ်ဘူးဆိုအကျိုးဆုံးရှုံးခြင်းဟာတူတူပဲဖြစ်တယ်လောကမှာလူတွေကတူတဲ့တူပြောကြတဲ့အခါမှာလူတယောက်ဒုက္ခရောက်ပြီဆိုလို့ပြောတော့
ဒီလူကမလုံးသင့်တာတွေလှုပ်တာကိုဒါကြောင့်မို့အပြစ်ရောက်တယ်လို့ပြောတာဒါပေမဲ့လောကလူတွေပြောလို့မရှိတဲ့စကားတစ်ခုရှိတယ်ဘာတော့လဲလုံးသင့်တာမလုံးလို့ဆိုတာမျိုးချက်သိမပြောမလုံးသင့်တာလုံးလို့ပဲပြောတာများတယ်နော်အဲ့ဒီနှစ်ခုဟာအကျိုးတူတူပဲမလုံးသင့်တာလုံးရင်လည်းအပြစ်ရောက်တယ်လုံးသင့်တာကိုမလုံးဖဲနေလို့ရှိရင်လည်းအပြစ်ဖြစ်တယ်သူစာပေကျမ်းကမှာတော့အဲ့ဒါလေးကိုရေးထားတာရှိတယ်ပါဠိစာပေမှာအကတ္တဗကရဏံဝိယကတ္တဗကရဏံပိဒေါသောယေဝတဲ့သူပြောတဲ့စကားလုံးကအကတ္တဗဆိုမလုံးသင့်တာကိုကရဏလှုပ်တာဟာမလုံးသင့်တာကိုလှုပ်တာလို့ပဲတဲ့ကတ္တဗကရဏံပိကတ္တဗအကရဏံပိလှုပ်သင့်တာမလှုပ်တာဟာလည်းပဲဒေါသောယေဝအပြစ်ပဲလူတွေကတရားဥဒ္ဓပြစ်တင်မလုံးသင့်တာလှုပ်တာပဲပြောတယ်လှုပ်သင့်တာမလှုပ်ဘူးဆိုရင်တော့သိမပြောကြဘူးမမြင်ကြဘူးပေါ့နော်လူတယောက်ဆင်းရဲနေတယ်လှုပ်သင့်တာမလှုပ်လို့လည်းဖြစ်တယ်မလှုပ်သင့်တာလှုပ်နေလို့လည်းဖြစ်တယ်မလှုပ်သင့်တာလှုပ်တာကိုတော့လူကအသိတယ်လှုပ်သင့်တာကိုမလှုပ်ဖဲနေတာကြတော့သိမသိဘူးအဲ့ဒီနှစ်ခုအတူညီသောဆိုးကျိုးကိုဖြစ်ပေါ်စေတယ်လို့ဆိုလိုတာပေါ့နော်အကျိုးမရတာကောင်းကျိုးချမ်းသာမရနိုင်ဘူးအဲကြောင့်မို့ရသော်ပြတရားတော်တွေကိုသိချနိုင်မှတ်သားပြီးတော့လှုပ်တဲ့နာလှုပ်ခြင်းနဲ့မလှုပ်တဲ့နာကိုရှောင်ခြင်းဆိုတဲ့ဒီနှစ်ခုဟာစိုက်ပိုင်ဆက်ပဲရှင်တွဲပြီးသွားနေရမယ့်ကိစ္စတစ်ခုပဲကိုယ့်ဘဝမှာစိုက်ပိုင်ဆိုင်ဟိုဘက်ဒီဘက်တစ်ဖက်ကမလှုပ်တဲ့နာကိုရှောင်မယ်တစ်ဖက်ကလှုပ်တဲ့နာကိုလှုပ်နေရမယ်ဒီနှစ်ခုကသွားနေရမှာပဲအမြဲတမ်းအဲ့တော့ဒီသုတ်တံမှာမြတ်စွာဘုရားပုဂ္ဂိုလ်လေးမျိုးခွဲဟောထားတယ်ရှေးကြောင်းခရီးလိုပဲပြောကိုယ်ချင်းတရားနဲ့ပတ်သက်ပြီးတော့ပဲပြောဘဝခရီးတန်တရားခရီးသွားနေတဲ့ပုဂ္ဂိုလ်တွေဟာဒီအဆိုးဘက်ကိုသွားနေတဲ့ပုဂ္ဂိုလ်တွေရှိသလိုအကောင်းဘက်ကိုဆန်တက်နေတဲ့ပုဂ္ဂိုလ်လည်းရှိတယ်ဘဝခရီးမှာရှေးဆုံးကိုစုံမျောနေတဲ့ပုဂ္ဂိုလ်တွေရှိသလိုရေဆန်တက်နေတဲ့ပုဂ္ဂိုလ်တွေလည်းရှိတယ်အဲ့ဒီနှစ်ခုပုဂ္ဂိုလ်နှစ်ခုစလုံးဟာသူကယတ္တိနေတာမဟုတ်ဘူးယတ္တိနေတာတယောက်ကမျောဆင်းနေတယ်စုံဆင်းနေတယ်စုံဆင်းနေကြတယ်ဆိုကြတဲ့သူကတိုးတက်မှုမရှိဘူးမျောချနေတယောက်ကဆန်တက်နေတယ်ဘဝမှာလည်းပဲလူဟာဒီလိုပဲနှစ်မျိုးရှိတယ်ကိုကျင့်တရားနဲ့ပတ်သက်ပြီးတော့မျောနေတဲ့စုံမျောသွားတဲ့ပုဂ္ဂိုလ်တွေရှိတယ်ကိုကျင့်တရားနဲ့ပတ်သက်ပြီးကောင်းအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်ရှိတယ်စီးပွားရေးနဲ့ပတ်သက်ပြီးတော့ကျဆင်းသွားတဲ့ပုဂ္ဂိုလ်ရှိတယ်စီးပွားရေးနဲ့ပတ်သက်ပြီးထက်တက်သွားတဲ့ပုဂ္ဂိုလ်ရှိတယ်တန်တရားခရီးမှာလည်းဒီတိုင်းပဲဆုတ်ယုတ်သွားတဲ့ပုဂ္ဂိုလ်ရှိတယ်တိုးတက်လာတဲ့ပုဂ္ဂိုလ်ရှိတယ်ဒါအတက်အကျကိုကြည့်ပြီးတော့ဆုံးဖြတ်တဲ့ပထမပုဂ္ဂိုလ်နှုတ်ပဲနောက်ပုဂ္ဂိုလ်တူကြတော့ဆန်းတက်ခြင်းစုံမျောခြင်းဆန်းတက်ခြင်းဒီလိုရွေးရှားနေတဲ့သဘောမရှိတော့ဘဲနဲ့ရှက်တိသွားတဲ့ပုဂ္ဂိုလ်ရှိတယ်တည်ငြိမ်သွားတဲ့ပုဂ္ဂိုလ်ရှိတယ်သူကဆန်းတက်တာလည်းမဟုတ်တော့ဘူးမျောချနေတာလည်းမဟုတ်ဘူးဆုပ်ယုပ်နေတာလည်းမဟုတ်ဘူးကြီးပွားသွားတာလည်းမဟုတ်ဘဲနဲ့ရပ်တန့်သွားတဲ့ပုဂ္ဂိုလ်မျိုးအဲ့ဒါလို့ဘဝခရီးထဲမှာပုဂ္ဂိုလ်တွေမျိုးမျိုးစဉ်းစားလို့ရတယ်ပေါ့နော်ဒီနေ့မှာတော့မြတ်စွာဘုရားရဲ့ရှိရွက်ချက်က
ရှင်းပါတယ်ဘုန်းကြီးတို့တွေကိုယ့်အကိုစဉ်းစားကြည့်နိုင်အောင်လို့မြတ်စွာဘုရားကအနုသောတာဂါမိဆိုတဲ့ပထမပုဂ္ဂိုလ်ကိုရှင်းပြတယ်အနုသောတာဆိုတာသောတာဆိုတာရေစီးကိုပြောတာအောက်ကိုစုံဆင်းနေတဲ့ရေစီးကိုအနုသောတာလို့ခေါ်တယ်အနုသောတာဂါမိခါမိဆိုတာလိုက်သွားတဲ့ပုဂ္ဂိုလ်အနုသောတာဆိုတာရှေးဆုံးနောက်လိုက်သွားတဲ့ပုဂ္ဂိုလ်အစုံနောက်လိုက်သွားတယ်ဆိုတာတဖြည်းဖြည်းနှိမ့်ကျသွားတယ်သူကလို့ဆိုလို့ရှေးဆုံးဆိုတာတဖြည်းဖြည်းနှိမ့်ကျသွားတာဘာလို့ဆိုတော့ရေဆိုတာပြင်းရတာနေနှိမ့်ရကိုစီတာကိုအဲကြောင့်မို့တဖြည်းဖြည်းနှိမ့်ကျသွားတဲ့ပုဂ္ဂိုလ်တန်တရားထဲမှာတဖြည်းဖြည်းနှိမ့်ကျသွားတဲ့ပုဂ္ဂိုလ်ဘယ်လိုပုဂ္ဂိုလ်လဲအဲ့ဒါကိုဗမာလိုပြောတဲ့အခါကျတော့ရှေးဆုံးမျောတဲ့ပုဂ္ဂိုလ်ထွေးနှိမ့်ကျသွားတယ်အဲ့ဒီပုဂ္ဂိုလ်မျိုးကဘယ်လိုပုဂ္ဂိုလ်မျိုးတုံးဆိုမြတ်စွာဘုရားနှစ်ချက်ပြောထားတယ်ကာမိစပရိသေဝတိပါပိစကမ္မံကရောတိပျော်ပျော်လေးနေတယ်အကုသိုလ်လည်းလုပ်တယ်ကာမဆိုတာတချို့နားလဲနေတာတစ်မျိုးဖြစ်နေတယ်ကာမရဲ့အဓိပ္ပာယ်ပါတော့ဆိုလူချင်းစရာအာယုန်တွေနဲ့ပြောနေတာကိုကာမလို့ခေါ်တယ်ဥပမာမျက်စိနဲ့ပြောစရာအာယုန်ကိုရှာပြီးတော့ပြောနေတယ်မျက်စိသည်မျက်စိကမြင်ရတဲ့အဆင်းအချို့သောအဆင်းအာယုန်တွေဟာပြောစရာကောင်းတယ် sensual pleasure လို့ခေါ်တာပေါ့နော်စိတ်ဝင်စားစရာကောင်းတယ်ခုခေတ်ဆိုပိုများတော့မျက်စိနဲ့မြင်ရတဲ့ထဲပဲဒီတွေ့တာစရာမမောစရာလိုချင်စရာတွေအများကြီးရှိတယ်မျက်စိတွေမှာနှစ်သက်စရာလိုချင်စရာလူတိုင်းကသဘောကျတဲ့အရာတွေအတန်ထဲမှာလည်းပဲနှစ်သက်စရာမျက်နှိုးစရာလိုချင်စရာအတန်တွေအနတ်ထဲမှာလည်းပဲနှစ်သက်စရာလိုချင်စရာမျက်နှိုးစရာအနတ်တွေအရာသာထဲမှာဆိုတော့ပိုးစုံတော့ပေါ့ခုခေတ်မှာကွီစိန်မျိုးစုံနဲ့ကိုအိမ်ချက်တာနဲ့ဘယ်သူမှမကြည့်တတ်ဘူးကောင်းပြီဆွဲဆိုင်ရွေးရှာရှာရဲ့အရာသာတဲ့ကောင်းတဲ့ကောင်းအောင်လုပ်နေကြရသတနာရှာပေါ်မှာရသခံလို့ကောင်းတဲ့အရာတွေနဲ့ပျော်မွေ့နေတာနောက်ဖုဒ္ဓဘာယုံအထီးတွေ့တွေနဲ့ပတ်သက်ပြီးတော့အမျိုးစုံခံစားတယ်အဲ့ဒါကိုကာမလို့ခေါ်တာနော် sensual pleasure အစင်အတန်အနံ့အရသာအထီးတွေ့ဒါပဲလေပစ္စည်းတွေနာမည်တက်လို့ကတော့မကုန်ဘူးလေပစ္စည်းနဲ့နာမည်မတက်တော့ဘူးသဘာဝနဲ့ပဲနာမည်တက်လိုက်တယ်အဲ့လိုဆိုရင်မဆုံးနိုင်တော့ဘူးပြောရင်ပစ္စည်းနဲ့ပြောမယ်ဆိုရင်မဆုံးနိုင်အဲ့တော့လူတွေရဲ့အာယုံခံစားတာဟာအစင်းတန်အနံ့ရတာနော်အစင်းအတန်အနံ့အရသာအထီးတွေ့ဒီငါပြုတ်ပဲရှိတယ်အလုံးကဒီထဲမှာဝင်သွားတာအဲ့ဒါတွေနဲ့ကျင့်납ပြီးအဲ့ဒါတွေကိုရှာပြီးအဲ့ဒါတွေကိုခံစားနေတယ်အဲ့ဒါကိုကာမေစပရိသေဝတိလို့ပြောတာနော်ကာမေစပရိသေဝတိကိုဒါရှင်းရှင်းလေးပဲ sensual pleasure လို့ခေါ်တယ်နှစ်သက်ကျင့်납ဖွယ်အာယုန်တွေပေါ်မှာတွေ့တာနေတယ်မမောနေတယ်စိတ်ဝင်စားနေတယ်အဲ့ဒါကာမိစပတိသေဝတိပဲအဲ့ဒီခံစားဖို့အတွက်လူတွေဟာဘာလို့ကြလဲခံစားရနေမကဘူးပပိစကရောတိကမ္မပပိစကမ္မကရောတိတဲ့အောက်တန်းကြတဲ့အလုပ်တွေလည်းလုပ်တယ်အောက်တန်းကြတယ်ဆိုတာမမြင့်မြတ်တဲ့
သူတော်စင်တွေမလုပ်တဲ့အလုပ်မျိုးတွေအောက်တန်းကြတဲ့အလုပ်လို့ခေါ်တယ်ကောင်းမှုအကုသိုလ်တွေလည်းလုပ်တယ်အဲ့ဒီပုဂ္ဂိုလ်မျိုးတွေကိုအနုသောတကမိရှေးဆုံးပဲလိုက်နေတဲ့ပုဂ္ဂိုလ်တွေစုံဆင်းနေတဲ့ပုဂ္ဂိုလ်တွေလို့ပြောတာအဲ့ဒါကိုကြည့်ရမှာငါစုံဆင်းနေတာလားငါမျောလိုက်နေတာလားဆိုတော့ဒီနှစ်ချက်နဲ့ပဲတိုင်းတာနော်ပြောစရာအာယုန်နေနဲ့ပြောနေသလားမဟုတ်တာတွေလုံနေသလားအကုသိုလ်လုပ်တွေကိုလုပ်နေသလားဒီနှစ်ခုဆိုလို့ရှိရင်တော့ကိုယ်ကစုံစင်းနေတဲ့ပုဂ္ဂိုလ်ပဲတနေ့ပြီးတနေ့အောက်ရောက်သွားတာပဲသူကဒီလမ်းကြောင်းလိုက်ရင်တနေ့ပြီးတနေ့အောက်ဘက်ရောက်သွားမှာပေါ်ပြန်တက်မှာမဟုတ်ရှေးဆုံးမျောနေတယ်လို့သူတို့ဆိုလို့တယ်ဒါက majority တာမန်ပုထုဇဉ်ပုဂ္ဂိုလ်တွေအများစုဒီတိုင်းပဲများတယ်ဒီတိုင်းပဲများလောကကြီးမှာလိုက်ကြည့်ဒီတိုင်းပဲများဘုန်းကြီးတို့ဂျာမနီ2006ခုနှစ်ကလာမသိဘူးဂျာမနီရောက်တော့အဲ့ဒီမှာဘာနဲ့သွားဆုံလို့ဆိုလက်ပါရိတ်ဆွဲပွဲကြီးနဲ့သွားဆုံတာချစ်တဲ့ပွဲကြီးတစ်ခုပေါ့နော်ချစ်သူတို့ရဲ့ချစ်တဲ့ပွဲလားမသိပါဘူးလက်ပါရိတ်လို့ခေါ်တယ်သူတို့ဥရောပလူတွေတော်တော်များများအဲ့ဒီကိုလာကြတယ်ဘာလီမြို့မှာဆုံကြတာနဲတာမဟုတ်ဘူးနော်ဘုန်းကြီးကတော့ဘယ်လိုလုပ်သိလဲလို့ဆိုတော့အဲ့ချိန်မှာပြီးတော့မှသင်္นานပို့ချတာပါလေမျိုးမှာအဲ့ဂျာမန်ဘုန်းကြီးတပါသူစိတ်တဒုက္ခစိတ်တဘုန်းကြီးကနေပြီးတော့ဆရာတော်ကိုပြမယ်တဲ့လာပါအောင်နဲ့ဆိုပြီးတော့ဗီဒီယိုဖွင့်ပြတာဓာတ်ပရိတ်ပါလူတွေလာကြပုံကခုန်နေကြပုံအဲ့ဒါပြောပြလို့အပါနေမျိုးကြီးမှာအကြီးကျယ်လုပ်တယ်ပွဲပဲအဲ့တော့အပျော်ပါးကိုဘယ်လောက်နှစ်သက်ကြတယ်ဆိုတာဟိုးဝေကြီးတွေကနေလာကြတာလိမ်မြန်နေဆိုမရနိုင်ဘူးစောကြီးကနေလှုပ်ဖုတ်ကင်လှုပ်ထားအဲ့ဒီရက်မှသွားလို့မရတော့အဲ့လောက်တယောက်များစထားတွေပြည့်လမ်းတွေပြည့်လိမ်မြန်ခကြီးတွေအကုန်ပြည့်ဒီလက်ပါရိတ်ပွဲတော်လာကြတာဟိုရောက်တော့လည်းမလုပ်ကြတာတော့ဆိုလမ်းပေါ်မှာကာကြခုန်ကြအဲ့တော့အခုမြတ်စွာဘုရားဟောတာအဲ့ဒါခြုံပြောလိုက်တာပဲကာမေသပတိသေဝတိပြောစရာတွေနဲ့လည်းပြောတယ်ပါပင်းစကရောတိမကောင်းတာတွေလည်းလှုပ်တယ်အဲ့ဒီပုဂ္ဂိုလ်ကစုံမျောနေတဲ့ပုဂ္ဂိုလ်တဲ့ဒါပြင်အဲ့ဒီပုဂ္ဂိုလ်နဲ့မတူတဲ့ပုဂ္ဂိုလ်ဆန်တဲ့ပုဂ္ဂိုလ်ပฏิသောတာခာမိလို့ခေါ်တယ်ပฏิသောတာဆိုတာရေဆံသောတာကရေစီးကြောင်းပฏิဆိုတာဆန့်ကျင်မဲ့အပြန်ဆန်တဲ့ဟာခာမိရေဆံဘက်ကိုသွားတဲ့ပုဂ္ဂိုလ်တဲ့တာမန်လူတွေလုံနေတဲ့အများစုလုံနေတဲ့အလုပ်တွေကိုသူကတော့မလုပ်ဘူးကာမေသနပฏิသေဝတိအဲ့ဒီပျော်ပါးတွေနဲ့မလိုက်စားဘူးသူပျော်ပါးတွေရှောင်းတယ်ပါပိစနာကရောတိမကောင်းတဲ့အကုသိုလ်တွေကိုလည်းသူမလုပ်ဘူးမဟုတ်တာတွေလည်းမလုပ်ဘူးဘာလို့တုံးဆိုသဟာပိဒုက္ခေနသဟာပိဒေါမနတေနအတုမူခောရူထမာရောပရိပုံဏပရိသုဒ္ဓံဇမစရိယစရတိဆိုမြတ်စွာဘုရားချမှတ်ပေးထားတဲ့မဂ္ဂင်၈ပါးအကျင့်တရားကိုချိန်မိတ်ပြီးတော့ကြိုးစားပြီးတော့ကျင့်ကြံနေတယ်လို့သူတို့ဆိုလို့တယ်အဲ့ဒီမှာ
အခက်ခဲတွေဘလောက်ကြုံတာဘိဒုက္ခိနာဆင်းရဲဒုက္ခတွေဘလောက်ကြုံအောင်ဤနေတယ်စိတ်ဆင်းရဲတာတွေနဲ့ဘလောက်ကြုံအောင်ဤနေတယ်မြေကြလောက်အောင်ဒုက္ခရောက်ပြီမဲ့လို့အောင်ဤပြီးတော့တရားကိုကျင့်နေတဲ့ပုဂ္ဂိုလ်တဲ့အောင်ဤသိခံပြီးတရားကျင့်နေတဲ့ပုဂ္ဂိုလ်ကာမဂုဏ်အာယုန်တွေကိုမျက်နှာလွှဲတယ်အကုသိုလ်တွေကိုရှောင်တယ်ရှောင်ပြီးတဲ့အခါမေဖို့နိဗ္ဗာန်ရဖို့ဆိုပြီးတော့အပူရပြင်းကြိုးပမ်းအထုတ်နေတဲ့ပုဂ္ဂိုလ်လို့ဒီလိုပြောလို့တာနော်အခက်ခဲပေါင်းများစွာဘလောက်ပဲကြုံအခက်ခဲတွေကိုရင်ဆိုင်ပြီးတော့ကြိုးစားအထုတ်နေတဲ့ပုဂ္ဂိုလ်လို့ဒီလိုဆိုလို့တာလို့ဆိုလို့ပြည့်စုံအောင်ကြိုးစားအထုတ်တယ်အဲ့ဒီပုဂ္ဂိုလ်ဟာပရိသောတခါမိဆန်တက်နေတဲ့ပုဂ္ဂိုလ်လို့ဒီလိုပြောတာရှိပါလားဖះလောင်းရဲ့ဒီဗုဒ္ဓဘုရင်ကိုပဲကြည့်လိုက်ပေါ့ဖះလောင်းတော့ဟာ16နှစ်ရွယ်နေပြီးတော့29နှစ်အထိဆိုတော့မင်းသားဘဝနဲ့အိမ်အောင်ပြုပြီးတော့လူတော်ကလူစည်းစိမ်ကိုခံစားနေတဲ့အချိန်ဟာဒါအနုသောတာပြောမယ်ဆိုရင်ကာမဂုဏ်အာယုန်နေနဲ့ပြောနေသည့်အတွက်ကြောင့်အနုသောတာကမိလို့ပြောတယ်ဒါက29နှစ်မှာတောထွက်ပြီးတော့တောထဲမှာငါငါပြက်ပြက်ပန်းခံပြီး6နှစ်ဒီပါဒုက္ခရစရိယကျင့်တယ်အဲ့ဒါကြတော့ပฏิသောတဂါမိသွားနော်ရှေးဆန်တက်အတော်နဲ့လမ်းကြောင်းမတွေ့သည့်အတွက်ကြောင့်အန်ကျိတ်ပြီးတော့လောက်ရတယ်အကုန်လုံးဒါတွေကပင်ပန်းခဲရင်စွာအသိဉာဏ်တစ်ခုရဖို့အတွက်ကြိုးစားအထောက်တယ်အဲ့ချိန်ကဒါပฏิသောတဂါမိပဲဒါဖះလောင်းဘဝနဲ့ဆက်ဆက်ချိမယ်ဆိုရင်အဲ့လိုတွေ့ရမိသားစုဘဝမှာနေတော့ငါအနုသောတဂါမိတောထွက်ပြီးတော့တရားကျင့်တဲ့အခါမှာဒါပฏิသောတဂါမိဖြစ်သွားတယ်အဲ့တော့ဒီနှစ်ခုကအနုသောတဂါမိလို့ဆိုတာတာမန်ပုထုဇဉ်အများစု majority ဒါတွေကိုပြောတာလို့နောက်ပฏิသောတဂါမိဆိုတာတော့သောတပန်ဖြစ်ဖို့ကြိုးစားနေတယ်သဂရဂံဖြစ်ဖို့ကြိုးစားနေတယ်တရားဓမ္မကျင့်နေတယ်ဆိုတဲ့ပုဂ္ဂိုလ်တွေကဒါပฏิသောတဂါမိပဲရောက်လာရှင်းစံဘက်တက်လာနော်ရှင်းစံဘက်တက်ပြီးတော့ပြောစရာအာယုန်နေနဲ့မနေဘူးမကောင်းမှုအကုသိုလ်တွေမလုပ်ဘူးတရားကျင့်တယ်အဲ့ဒီပုဂ္ဂိုလ်တွေရေးစပ်ပဲရောက်လာတဲ့ပုဂ္ဂိုလ်တွေလို့ဆိုလို့နောက်နံပါတ်3ကျတော့ထိတ်တတ်တော်တယ်ရက်တည်သွားတဲ့အခြေအနေတစ်ခုကိုရရှိတဲ့ပုဂ္ဂိုလ်တည်ငြိမ်တဲ့အခြေအနေတစ်ခုကိုရရှိသွားတဲ့ပုဂ္ဂိုလ်ခေါင်းလိုရေစုံမျောတာလည်းမဟုတ်ဘူးရေဆန်တက်နေတာလည်းမဟုတ်ဘူးတည်ငြိမ်မှုရသွားတဲ့ပုဂ္ဂိုလ်ရက်တည်မှုရက်တည်တဲ့သဘာဝရှိသွားတဲ့ပုဂ္ဂိုလ်ဆိုအဲ့ဒီပုဂ္ဂိုလ်ကြတော့မြတ်စွာဘုရားဒီနေရာမှာအနာဂံပုဂ္ဂိုလ်လို့ခေါ်တယ်နော်အနာဂံဖြစ်သွားရင်စုံမျောခြင်းဆန်တက်ခြင်းမရှိတော့ဘူးရက်တည်သွားတယ်သူကအဲ့ဒါကိုတော့ဘယ်လိုပြရအောင်ဆိုပိစဏံဩရံပါကိယနံတန်ယောစနနံပရိခေယသူမှာအောက်တန်ယောစဉ်5မျိုးကိုဖယ်လိုက်တယ်တန်ယောစဉ်က10ခုရှိတယ်10မျိုးရှိတယ်အဲ့10မျိုးဟာဥပမာနဲ့ပြောမှဆိုရင်တရားဝါရီမှာအောက်ပိုင်းခြေထောက်မှာခြိထားတဲ့ကြိုးက9ချောင်းခေါင်းပိုင်းမှာခြိထားတဲ့ကြိုးက9ချောင်း
ခေါင်းပေါ်ခြိထားတဲ့ခေါင်းပိုင်းမှာအထက်ပိုင်းမှာခြိထားတဲ့ကြိုးတွေကအထက်ဆွဲတင်တယ်အောက်ပိုင်းမှာခြိထားတဲ့ကြိုးတွေကအောက်ကိုဆွဲချတယ်အဲ့တော့သို့တော့အောက်ကိုဆွဲချတာတွေကပိုအားကောင်းမွန်ရနော်ပိုအားကောင်းတယ်အောက်ကျိုးမရှိမှသာအထက်ဆွဲတင်တာဖြစ်မှာတစ်ခုလုံးဆွဲရင်တော့ပြတ်ပါသွားလိမ့်မယ်အပေါ်ကလည်းဆွဲအောက်ကလည်းဆွဲဆိုတာတော့မဟုတ်ဒါဥပမာတစ်ခုအနေနဲ့သူကပြောတာပေါ့အဲ့တော့ဩရဘာဂိယဥဒ္ဓံဘာဂိယလို့နှစ်မျိုးခွဲတယ်သားစဉ်ဩရဘာဂိယဆိုတာဒီကာမဘုံအောက်ပိုင်းတွေကိုရည်ညွှန်းတယ်ဥဒ္ဓံဘာဂိယဆိုတာပြမပြေကိုရည်ညွှန်းတယ်ကာမဘုံနဲ့ရူပအရူပပြမဘုံတွေနှစ်ပိုင်းခွဲထားတဲ့သဘောအနေထားချင်းလည်းဒါကွာတယ်လေကာမဘုံဆိုတာလူဘုံပဲဖြစ်ဖြစ်နတ်ဘုံပဲဖြစ်ဖြစ်ပြောစရာရှာနေတဲ့ဘုံတွေပဲဒီဘုံတွေကမျက်စိနဲ့ကြည့်နားနဲ့နားထောင်ပြောစရာတွေပဲရှာနေတဲ့ဘုံတွေဟိုပြမဘုံကြတော့အဲ့ဒါတွေမပါတော့မျက်စိနဲ့နားနဲ့ဒါတွေသုံးချပြီးပြောစရာမလိုတော့ဘူးသူတို့ကြတော့တကယ်ယောဂီပုဂ္ဂိုလ်တွေလိုပဲတန်တန်ပြတ်မြတ်မေတ္တာကရုဏာမုရိဒာဥပေက္ခဆိုတဲ့ပြမစိုးတရားတွေနဲ့နေကြတဲ့ပုဂ္ဂိုလ်တွေဖြစ်သွားပြီအဲ့ဒါပြမဘုံအဲ့တော့ရှင်းရှင်းလေးရတော့တရားကိုနှစ်ပိုင်းခွဲလိုက်တဲ့အခါမှာလူနဲ့နတ်ကအောက်ပိုင်းတစ်ပိုင်းဒါကိုကာမဘုံလို့ခေါ်တယ်ကာမဆိုတာခုနဆင့်ဆွယ် pleasure နဲ့ပြောနေကြတဲ့ဘုံဟိုတဲ့ကျတော့ပြမဘုံဆိုတာမြင့်မြတ်တဲ့စိတ်နေစိတ်ထားတွေနဲ့ပြောနေကြတဲ့ပုဂ္ဂိုလ်တွေသူတို့ရဲ့ပြောမှုကပီတိပဲပီတိဘက်ခါတယ်သူတို့မှာရှာရဲ့အရသာခန္ဓာလည်းမရှိဘူးနှာခေါင်းရဲ့အရသာလည်းနှာခေါင်းနဲ့အနံ့ရှူတာလည်းမရှိဘူးလျှာနဲ့အရသာခန္ဓာကိုယ်နဲ့ထိတွေ့ပြီးတော့အရသာခန္ဓာလည်းမရှိတော့မျက်စိနဲ့နားပဲပါတော့တယ်ကျန်တဲ့ဟာတွေကနှာခေါင်းနဲ့အနံ့မရဘူးဆိုခုခေတ်မှာတော့နှာခေါင်းနဲ့အနံ့မရရင်ကိုရိုနာဗိုင်းရပ်စ်ကြောင့်ဆိုပြီးတော့ကြောက်နေကြတယ်ပြမာတွေအနံ့မရဘူးပဲနှာခေါင်းနဲ့အနံ့မခံဘူးပြမာတွေကလျှာနဲ့ရတာမခံဘူးကိုယ်ကာယနဲ့ရတာမခံဘူးသူတို့မှာအရိပတာရတွေမပါဘူးအဲ့ဒါတွေကတက်တက်ဆင့်ဆွယ် pleasure နဲ့ပတ်သက်တာတွေသူတို့မှာမျက်စိဖျားဖူးဖို့နာတရားနာဖို့ဒီဟာနှစ်ခုတော့ရှိအဲ့တော့ဘုံနှမျိုးကိုခွဲခြားပြီးတော့ကြည့်လိုက်ကာမဘုံနဲ့ပြမဘုံကာမဘုံကဆင့်ဆွယ် pleasure နဲ့သွားတယ်ပြမဘုံကဆင့်ဆွယ် pleasure မရှိဘူးမြင့်မြတ်တဲ့စိတ်တွေသဘောထားတွေနဲ့နေကြတယ်ပီတိနဲ့နေကြတယ်အဲ့ဒီမှာဩရဘာဂိယတန်ရောစဉ်ဆိုတာကာမဘုံထဲမှာပျော်စီတဲ့ကာမဘုံနဲ့ချီနှောင်ထားတဲ့တန်ရောစဉ်မျိုးကိုဩရဘာဂိယတန်ရောစဉ်လို့ခေါ်တယ်အဲ့ဒါဘာလို့ဆိုရင်နံပါတ်1ကကာမရာဂ desire for sensual pleasure ပဲသူကအာယုံခံစားခြင်းနဲ့ဆန္ဒတွေအာယုံပေါ်မှာတွေ့တာတဲ့မမောတဲ့တဏှာတွေအဲ့ဒါကိုကာမရာဂလို့ခေါ်တယ်ကာမရာဂရှိရင်ဘာဖြစ်တော့ဆိုအလိုကြတာမကြတာဖြစ်လာတယ်အလိုမကြဘူးဆိုရင်ပြပါတာမုန်းတိမှုကလည်းနောက်ကလိုက်လာမုန်းတိမှုကနောက်ကလိုက်လာဒီတွေ့တာမှုရှိနေကာမရာဂနဲ့ပတ်သက်ပြီးတွေ့တာမှုရှိနေသမျှနောက်ကမုန်းတိမှုကလည်းပါနေလို့ကာမရာဂနဲ့ပြပါတာတွဲထားတာအဲ့ဒါအဲ့တော့အနာဂတ်ဖြစ်သွားပြီဆိုလို့ရှိရင်ကာမရာဂဆိုတာ sensual pleasure desire for sensual pleasure ဆိုတာမရှိတော့ဘူးဖြာပါရဆိုတဲ့မုန်းတိမှုကမရှိတော့ဘူးလို့ဆိုလို့အဲ့တန်ရောစဉ်တစ်ခုပြုတ်သွားပြီးတဲ့အခါကျတော့ခန္ဓာကိုယ်ပေါ်မှာကိုယ်ကာယနဲ့ပတ်သက်ပြီးတော့အတ္တဆိုတဲ့အယူဆပျောက်သွားတယ်ရဲတဲ့မမြဲဘူးဆိုတာခန္ဓာ၅ပါးဟာခန္ဓာ၅ပါးများသာဖြစ်ပြီးတော့အတ္တဆိုတဲ့
မှားရွေးနဲ့တက္ကရာဒိဋ္ဌိဆိုတဲ့တရားစမရှိတော့တော့မမှန်ကန်တဲ့အကျင့်တစ်ခုဖြင့်လူရဲ့စိတ်ဟာဖြူစင်နိုင်တယ်ဆိုတဲ့သီလပတ္တပရမတ္တအကျင့်ဆောက်တည်မှုနဲ့အလေးအထားအကျင့်ပေါ်မှာမှားယွင်းစွာသုံးသပ်မှုဆိုတဲ့တန်ရောစဉ်မရှိတော့လူဘုလူလောကကြတာအမတန်ဆန်းတဲ့အဲ့ဒီတန်ရောစဉ်ကအကျင့်နဲ့ပတ်သက်တယ်အမျိုးစုံပဲသူကဘာတွေတုံးဆိုလို့ရှိရင်နိုင်ငံများလူတွေကတော့အဲ့ဒီသီလပတ္တပရမတ္တကိုအနောက်တန်းကလူတွေဘယ်လိုပြန်တော့ royal ritual နဲ့ပြန်တယ်သူတို့အမှန်တော့အဲ့ဒါမမှန်ဘူးသီလဆိုတာအလေးထားတစ်ခုဝတ္တဆိုတာအဲ့ဒီအလေးထားကိုခံယူဆောက်တည်ထားတာသီလပတ္တနှစ်ခုပေါင်းလိုက်တာသီလဆိုတာအလေးထားတစ်ခုဝတ္တဆိုတာအဲ့ဒီအလေးထားကိုဆောက်တည်တာခံယူတာစင်ကြယ်မှုအနေနဲ့ခံယူပြီးတော့ပရမတ္တလွယ်လွယ်မမထင်မြင်ယူဆတာအဲ့ဒါကိုပေါင်းပြီးသီလပတ္တပရမတ္တပိဋကစာပေမှာဖွဲ့နေဟာ right ritual ပြောတာမဟုတ်ဘူးသူကဘာလို့ဆိုလို့ရှိရင်လူတွေကအတွေ့အမျိုးစုံရှိတယ်ခွေးလို့နေခွေးလို့ကျင့်ခွေးလို့ကြံလို့ရှိရင်နောက်မှခွေးဖြစ်မဲ့အကုသိုလ်တွေမရှိတော့ဘူးအကုသိုလ်တွေကုန်နိုင်တယ်နွားလို့နေမဲ့နွားလို့ကျင့်ပြီးတော့နွားလို့နေလို့ရှိရင်အကုသိုလ်တွေကုန်သွားနိုင်တယ်လို့အဲ့လိုမှားယွင်းစွာဒီအလေးထားတစ်ခုပေါ်မှာမှားယွင်းစွာသုံးသပ်ပြီးယုံကြည်ပြီးဆောက်တည်ပြီးအဲ့တိုင်းလှုပ်တာကိုသီလပတ္တပရမတ္တလို့ခေါ်တယ်သူအိန္ဒိယမှာတော်တော်ထူးထူးဆန်းဆန်းနေတာတွေရှိတယ်ခဏလေးရှိနေတာပဲလေတော့ဒီနေရာမှာဒီသီလပရမတ္တမှာဆိုတာကနိုင် practice ခွေးလို့ကျင့်တာဖိုးပိုင်း practice နွားလို့ကျင့်အဖျားလက်ထက်ကလေးကအဲ့ခွေးလို့ကျင့်တဲ့ပုဂ္ဂိုလ်ရှိတယ်နွားလို့ကျင့်တဲ့ပုဂ္ဂိုလ်ရှိတယ်သူတို့ကခွေးလို့ကျင့်နွားလို့ကျင့်မှအကုသိုလ်တွေကုန်တယ်လို့ယူဆပြီးတော့လုပ်တာဒါသူတို့ခံယူချက်ခဏခေတ်မှာလည်းပဲအိန္ဒိယမှာအေးဘေးဆိုရရာသီမှာရေချိုးလို့ရှိရင်တနစ်တာလှုပ်ထားတဲ့အကုသိုလ်တွေအကုန်လုံးကုန်တယ်ဆိုပြီးအခုရေချိုးကြပြီဟိုမှာသိမ့်ချီပြီးတော့လူတွေရေချိုးနေကြပြီချမ်းပါတယ်ဆိုမှအဲ့ဒါအလကားချိုးတာမဟုတ်ဘူးပျော်လာချိုးတာမဟုတ်ဘူးရှင်တွေကအကုသိုလ်တွေကိုဆေးကြတာအကုသိုလ်တွေကြောက်လို့ဆေးကြောကြတာကြောက်တာတော့ကောင်းပါလားဒါပေမဲ့ဒီလိုဆေးလို့ကပြောင်းမှာမဟုတ်ဘူးအဲ့လိုမှားရင်းတဲ့အကျင့်မျိုးတွေကိုရည်ညွှန်းတာသီလပတ္တပရမတ္တဆိုတဲ့အဓိပ္ပာယ်နော်ဘုရားလက်ထက်ကကိုလည်းအဲ့လိုကျင့်တဲ့ပုဂ္ဂိုလ်တွေရှိတယ်အဲ့တော့ခွေးလို့ကျင့်တယ်ဆိုတာခွေးဘယ်လိုနေတော့လေးလာပြီးအဲ့လိုနေတာပါပဲစောက်တည်ပြီးတော့တစ်သက်လုံးခွေးလို့နေမယ်ဆိုပြီးနေတဲ့ပုဂ္ဂိုလ်တွေအမေခုခေတ်ကခွေးကနည်းနည်းအဆင့်မြင့်တယ်တထေးတွေမွေးထားတဲ့ခွေးကြအဆင့်မြင့်ဟောတမန်ခွေးလို့ခွေးလင်းလို့ဖြစ်မှရအဲ့တော့ခွေးလို့ကျင့်တာမှားရင်းတဲ့အတွေးတော်တွေနဲ့မမှန်ကန်တဲ့အကျင့်တွေကိုကျင့်တာကိုရည်ညွှန်းတာပေါ့အဲ့ဒါလည်းတန်ဟောစဉ်တစ်ခုပဲနောက်တစ်ခုကဝိသိကိစ္စရှင်တွေကတန်တရားနဲ့မဖြေရှင်းနိုင်တဲ့အတွေးတွေနဲ့ရှေ့ဆက်မလုံးနိုင်တာရပ်တန့်သွားတာလုပ်ငန်းစဉ်တစ်ခုရပ်တန့်သွားအဲ့ဒီမှာလည်းပဲ doubt ဆိုပြီးတော့ပြန်လေးရှိတယ်ဝိသိကိစ္စဒါလည်းမှန်ကန်မှုမရှိဘူး doubt ဆိုတာတချို့နေရာကောင်းတယ်လေ doubt ဆိုတာတန်တရားဖြစ်တဲ့ဆိုတာမသင်္ကာရကိုပြောတာအမှားတော့ဒီ doubt ဆိုတာကဒီဝိသိကိစ္စဆိုတာက
ဒီအကြောင်းအရာတစ်ခုကိုမှန်သလားလို့ဆင်ញင်သုံးသပ်ကြည့်လိုက်တဲ့အခါမှာအဖြေမထုတ်နိုင်လို့ခေါင်းရှုပ်သွားတဲ့ဟာမျိုးဆိုလို့မှန်တရားပဲဖြစ်အောင်တော့ဥပမာဖယားနဲ့ပတ်သက်ပြီးဒီအရာခသိန်းကိုသိတဲ့သဗ္ဗညုတညာရှိတဲ့ဖယားဆိုတော့ဟုတ်သလားစဉ်းစားရှိနိုင်သလားနဲ့စဉ်းစားအဖြေမထုတ်နိုင်ဘူးခေါင်းရှုပ်သွားတရားနဲ့ပတ်သက်ပြီးတော့ကျင့်လို့ရှိရင်တန်တရားကြီးကလွတ်တဲ့ဆိုတာဟုတ်သလားဖြေမထုတ်နိုင်ခေါင်းရှုပ်သွားအဲ့ဒီပေါ်မှာမဆုံးဖြတ်နိုင်လောက်အောင်အဟံတာဖြစ်နေတဲ့တရားကိုဝိသိကိစ္စလို့ပြောတာဟုတ်တောက်ရိုးဒီကောင်တော့ငါမတင်ငါဘူးဆိုတဲ့တောက်ပြောတာမဟုတ်ဘူးနော်တခါတလေအင်္ဂလိပ်လိုပြန်တဲ့ဟာတွေကပေါ့နေတခြားလေးနဲ့ကြည့်ပါဠိစကားရဲ့အဓိပ္ပာယ်ကဝိသိကိစ္စဆိုတာဝိသိနန္တတကိစ္စစဉ်းစားလိုက်ရင်ခေါင်းရှုပ်သွားပြီးတော့အဖြေမထုတ်နိုင်မဲ့အလုံးမဖြစ်တဲ့ဟာမျိုးဆိုလို့တယ်နော်ဖြေမထုတ်နိုင်လို့ခေါင်းရှုပ်ပြီးတော့ကိုလိုရမဲ့အလုပ်ပေါ်မှာရက်ဆိုင်သွားတာအဲ့ဒါဆိုးရုပ်သွားတယ်လေအဲ့ကြိုင်ဘာဝတရားကျင့်ရမှမကျင့်တော့ဘူးရှစ်ဆက်လိုရမဲ့အလုပ်တွေအကုန်ရက်ကုန်တယ်အဲ့ဒါမျိုးဝိသိကိစ္စလို့ခေါ်တယ်နော်လမ်းစုံရောက်သွားတဲ့အခါဟိုလမ်းသွားမလားဒီလမ်းသွားမလားမကွဲသွဲပြတဲ့အခါလမ်းဝထိုင်းနေရောဟိုလည်းမရောက်ဒီလည်းမရောက်သွားအဲ့လိုရက်ဆိုင်သွားစိတ်လို့သူကအပြစ်ရှိတယ်လို့ပြောတာအမှန်တော့ဝိသိကိစ္စဖြစ်လာလို့ရှိရင်ဘာနဲ့လုပ်အောင်ဉာဏ်နဲ့လုပ်အောင်အသိဉာဏ်နဲ့တစ်ခုကိုဆုံးဖြတ်ရမယ်ဆုံးဖြတ်ပြီးလုပ်ရမယ်ရှေ့ဆက်သွားရမယ်ကိုမဆုံးဖြတ်နိုင်လို့ရှိရင်ဆရာသမားနဲ့သွားသူတို့ဆိုလို့တယ်သူကအဲ့နာရီရက်သွားလို့ရှိရင်တော့သူကကောင်းကျိုးချမ်းသာရမှာမဟုတ်ဘူးအဲ့ဒါကိုလေတန်ရောစဉ်လို့ခေါ်တယ်ဝိသိကိစ္စတန်ရောစဉ်အဲ့တော့ဩရပကိယတန်ရောစဉ်၅ပါးဆိုတာဘာပြောတာတုံးဆိုကာမရာဂရဲ့ဖြာပါရရဲ့ပဋိကတန်ရောစဉ်လို့လည်းခေါ်တယ်တူတူဩရပကိယတန်ရောစဉ်ဖြာပါကာမရာဂတန်ရောစဉ်ပဋိကတန်ရောစဉ်နောက်ပြီးတော့တက္ကရာဒိဋ္ဌိသီလပတ္တပရမာသဝိသိကိစ္စအဲ့ဒီ၅မျိုးကဒီကာမဘုံကိုပြန်ရောက်စေတာဒီ၅မျိုးကြောင့်လူတွေဟာကာမဘုံမှာပဲတဝဲလဲဖြစ်တယ်တပဋ္ဌာကျင့်လို့အောင်သွားလို့ပြမပြေအောင်သွားလဲဒီတန်ရစင်မပါရှိသေးပြန်ဆင်းလာတယ်အဲကြောင့်ပြောတာပေါ့ပြမပြေမှာတဝင်းဝင်းဝက်စခြင်းမှာတရှုပ်ရှုပ်ဆိုပြမဘုံရောက်တဲ့အချိန်မှာကိုရောင်ကိုဟာတဝင်းဝင်းနဲ့ဝက်စခြင်းရောက်တဲ့အခါကျတရှုပ်ရှုပ်စားနေပြန်တယ်ဆိုတာတန်တရားရဲ့သဘောကိုပြောတာပါပြမသေးပြီးဝက်ဖြစ်တာပြောတာမဟုတ်ဘူးတရားကျင့်လို့ပြမဖြစ်သွားပြီမဲ့လို့ဒီကျိုး၅ကျိုးမပြတ်သေးလို့ရှိရင်ပြန်ဆင်းလာအောင်မယ်လို့ပြောတာနော်ဒီကျိုး၅ကြောင်းမပြတ်သေးပြမပြည့်ရောက်တဲ့ပုဂ္ဂိုလ်တိုင်းဟာဒီကျိုး၅မျိုးပြတ်သွားတာမဟုတ်ဘူးအနာဂတ်ဖြစ်မှဒီကျိုး၅ကြောင်းအပြတ်တာအဲ့တော့ထိတ္တတဆိုတဲ့ပုဂ္ဂိုလ်ကပြမဖြစ်ုံဖြစ်တဲ့ပုဂ္ဂိုလ်ထိတ္တတခေါ်ရမဟုတ်ဘူးအခုပြောတဲ့ဩရံပကိယတန်ရောစဉ်၅မျိုးကုံသွားပြီးတော့ပြမပြေမှဖြစ်တယ်ပြမပြေမှာပဲပြိဋိဘံဆံသွားပြီကိရိတာတွေငြိမ့်သွားပြီအဲ့ပြမပြေကဘယ်တော့မှပြန်မဆင်းတော့မဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ကိုထိတ္တတာရှက်တန့်သွားတဲ့သဘောရှိတဲ့ပုဂ္ဂိုလ်နံပါတ်3ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ပဲရေဆုံးမျောတာလည်းမဟုတ်ရေစံတက်တာလည်းမဟုတ်ဘူးတော့ရတန့်သွားပြီငြိမ်သွားပြီလို့ဆိုလို့တယ်အနာဂတ်ပုဂ္ဂိုလ်ရည်ညွှန်းတယ်နော်ထိတ္တတာမြတ်စွာဘုရားလက်ထက်ကအနာဂတ်ဥပဒကဥပဒိကမတွေအများကြီးပဲရှိတယ်အနာဂတ်ဖြစ်ပြီးတော့ဘုန်းကြီးမို့ဘူးသီလရှင်မို့ဘူးသူတို့ပဲဖះသောအကြောင်းနဲ့တရားနာပြီးနေကြတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်
အဲ့လိုနေကြတယ်အဲ့ဒီပုဂ္ဂိုလ်တွေကထိတ္တယတ္တိတဲ့သဘောရှိတဲ့ပုဂ္ဂိုလ်တွေလို့ပြောတာအဲ့တော့နောက်ဆုံးပုဂ္ဂိုလ်ကြတော့ဒီပုဂ္ဂိုလ်တွေကအလုံးတန်တရားထဲမှာရှိနေသည့်အတွက်ကြောင့်ဥပမာပဲရှေးရေထဲမှာရှိနေတုံးပဲလို့ဒီလိုပြောရမယ်ဒီပုဂ္ဂိုလ်တွေကရေစုံဆင်းတဲ့ပုဂ္ဂိုလ်ရေစံတက်တဲ့ပုဂ္ဂိုလ်ထောက်တရားယတ္တမှုသဘောရသွားတဲ့ပုဂ္ဂိုလ်ဒါတွေကတန်တရားထဲမှာရှိနေတုံးနောက်ဆုံး၄နံပါတ်ပုဂ္ဂိုလ်ကြတော့မြတ်စွာဘုရားဘာတော့ဆိုတိန်နောကူးလိုက်ပြီးဟိုဘက်ကိုရောက်သွားပြီပါရင်ကတော်တိန်နောပါရင်ကတော်ဖြတ်ကူးလိုက်လို့ကမ်းပေါ်ရောက်သွားပြီထလေတိဋ္ဌတိဖြစ်မနောတဲ့ဖြတ်ကူးလိုက်လို့ကမ်းရောက်သွားပြီကုန်းပေါ်ရောက်သွားတယ်သူတော်စင်လို့ပြောတာအဲ့ပုဂ္ဂိုလ်တူရှည်တွေက3ဦးကုန်းပေါ်ရောက်သွားတာ2ဦးအတန်ရခီးသွားနေတဲ့ထဲမှာရေထဲမှာရှိနေတာ3ဦးတူကတော့မျောနေတယ်တူကဆန်တက်နေတယ်တူကတော့ထောက်တရရပြီးတည်ငြိမ်သွားတယ်နောက်တူကတော့ကမ်းပေါ်ရောက်သွားပြီကုန်းပေါ်မှာရောက်နေပြီအဲ့ဒီပုဂ္ဂိုလ်ကဘယ်သူကိုပြောတာတုံးဆိုကိလေသာအာသဝတွေကုန်ပြီးတော့ယန္နာဖြစ်သွားတဲ့ပုဂ္ဂိုလ်တဲ့မြတ်စွာဘုရားကအဲ့လိုပုဂ္ဂိုလ်အသီးသီးကိုဒီသုတ္တမဒီလိုဟောတာဖြစ်တယ်ဒါကprose လို့ခေါ်တဲ့စကားပြေနဲ့ဟောတဲ့တရားပေါ့နော်စကားပြေနဲ့ဟောတဲ့အခါမှာအဲ့လိုဟောတယ်ဟောပြီးတော့ခါထာပဏ္ဏနဲ့ဟောတာလေးနည်းနည်းနားထောင်ကြည့်အောင်ခါထာပဏ္ဏနဲ့ကြပြနဲ့ဟောတာကြတော့ရှေကေစီကာမေတုအတ္တညတသနာဘယ်သူပဲဖြစ်ဖြစ်ပြောစရာအာယုန်ဒီပေါ်မှာကိုယ့်ကိုထိမ့်သိမ့်မှုမရှိတဲ့ပုဂ္ဂိုလ်တွေတဲ့ပြောစရာရှိပြောမယ်ဆိုတဲ့ပုဂ္ဂိုလ်တွေပေါ့နော်ဘာမှအထိန်အကွက်မရှိပြောတဲ့ပုဂ္ဂိုလ်တွေအဝိတရာဂဣဒကာမဘောဂိနောတဏှာရာဂမကင်းလို့ကာမဂုဏ်ချမ်းသာခံစားနေတဲ့ပုဂ္ဂိုလ်တွေဟာတဲ့ခုနရည်စုံသွားနေတဲ့ပုဂ္ဂိုလ်တွေဟာပုဏ္ဏပုဏ္ဏဇာတိစရူပခမိတေသူတို့ဟာဘဝခရီးမှာအဖန်တလဲလဲဝေးဖွားပြီးအဖန်တလဲလဲအိုခြင်းဆိုတဲ့တန်တရားအတိုင်းပဲဖြစ်လိုက်အိုးလိုက်နဲ့သိလိုက်နဲ့ဒီလိုသွားနေကြမယ်တဲ့တဏှာဓိပန္နအနုသောတခမိနောတဏှာရဲ့ဒီလွှမ်းမိုးချုပ်ကိုင်မှုအောက်မှာသူတို့ကမျောပြီးရင်မျောနေတဲ့ပုဂ္ဂိုလ်တွေပဲတဏှာဓိပန္နအနုသောတခမိနောတဏှာရဲ့ချုပ်ကိုင်မှုအောက်မှာတွန်းလှန်ခြင်းမရှိလို့ရှေ့ဆုံးမျောပြီးရင်မျောနေတဲ့ပုဂ္ဂိုလ်တွေဖြစ်မယ်ဒါကြောင့်မို့နောက်တစ်ခါထားကြတော့တတ္တမဟိဒီတော့ဣတုပထိတတတိတဲ့ဒီမြတ်စွာဘုရားရဲ့သာသနာတော်မှာစဉ်းစားဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေကြတော့တဲ့တတိတရားရရှိလာကြတယ်တတိထားလာကြတယ်တတိထားပြီးတော့ကာမေသပပေသအသေဝမနောပြောစရာလည်းမပြောတော့ဘူးမဟုတ်တာတွေလည်းမလုပ်ကြတော့ဘူးသာဟပိဒုက္ခိနဇဟိယကာမေအန်ကျိတ်ပြီးတော့အပျော်ပါးတွေကိုမလိုက်စားကြတော့အန်ကျိတ်ပြီးနေကြတယ်သိခံပြီးတော့ဒီအပျော်ပါးတွေကိုဆုံးလွတ်ကြတယ်မကောင်းမှုအကုသိုလ်တွေကိုဆုံးလွတ်ကြတယ်အဲ့ဒီပုဂ္ဂိုလ်တွေကြတော့ပฏิသောတဂါမိတမဟုတ်ပုဂ္ဂလာရှေးစံတက်လာတဲ့ရေစံတက်နေတဲ့ပုဂ္ဂိုလ်တွေလို့သူတို့ဆိုရမယ်နောက်တတိယကြတော့ယောဝေကိလေသာနိပဟာယပင်စာခုနအောက်ကိုဆွဲချတတ်တဲ့သာစဉ်၅မျိုးကိလေသာတွေကိုပယ်ပြီးတော့ပရိပုံဏသင်္ခောအပရိဟာဏဓမ္မောပြပြဝဝကျင့်စရာတွေကိုကျင့်ပြီးဘယ်တော့မှပြန်လဲဆုပ်ယုပ်သွားမှုမရှိတဲ့စေတောဝသိပ္ပတ္တောသမဟိတေန္ဒရိယောဒီစ
စိတ်ကိုပိုင်နိုင်သွားပြီးတမာရီတည်ငြိမ်တဲ့တမာရီတွေကောင်းစွာရသွားတဲ့ပုဂ္ဂိုလ်တွေဆိုလိုတာဆံရပြီးတမာရီတရားနဲ့စိတ်ဓာတ်ကိုပိုင်ဆိုင်သွားတဲ့ပုဂ္ဂိုလ်တွေတဝေထိတတ်တော်တိနရောပါဝစတိအဲ့ဒီပုဂ္ဂိုလ်ကြတော့ယတ္တိတဲ့သဘာဝရှိသွားတဲ့ပုဂ္ဂိုလ်တဲ့အနာဂံဖြစ်ပြီးတော့ဗြဟ္မပြေမှာရှက်တန့်သွားတယ်အဲ့ဒီမှာပဲပြိဋိဘံဆံညမယ်ကာမဘုံကိုပြန်မလာတော့ဘူးတန်တရားတယ်ပါအဲ့ဒီပုဂ္ဂိုလ်မျိုးကိုယတ္တိတဲ့သဘာဝရှိတဲ့ပုဂ္ဂိုလ်လို့ပြောတယ်နောက်နံပါတ်၄ပုဂ္ဂိုလ်ကြတော့ပရောပရာယတ္တသမစ္ဆဓမ္မမြင့်မြတ်တဲ့တရားမကောင်းတဲ့တရားဆိုလိုတာကုသိုလ်နဲ့အကုသိုလ်ကုသိုလ်နဲ့အကုသိုလ်ကိုခွဲခြားသိပြီးတော့ဝိတုပိတအထာဂတနတ္တန္တိအဲ့ဒီပုဂ္ဂိုလ်ကြတော့ကုသိုလ်ဆိုတာလည်းမရှိတော့ဘူးအကုသိုလ်ဆိုတာလည်းမရှိဘူးအကုသိုလ်ပယ်လိုက်သည့်အတွက်ကြောင့်ကုသိုလ်ဆိုတာလည်းမရှိတော့ကရိယာမတ္တပြုလို့ယုံမြဖြစ်သွားတယ်အဲ့ဒီဘောကဘယ်လိုဆိုတာတုံးဆိုကုသိုလ်နဲ့အကုသိုလ်ကဆန့်ကျင်ဘက်ကိုပြောတာအကုသိုလ်ကယောဂကုသိုလ်ကဆေးဆိုတာဆိုယောဂရှိနေဆေးလိုနေတယ်ယောဂမရှိတော့ဘူးဆိုဆေးမလိုတော့အဲ့ဒီဘောမျိုးပဲကုသိုလ်ကအကုသိုလ်ဖဲတာအဲ့တော့အကုသိုလ်ရှိနေသေးလို့ရှိရင်ကုသိုလ်ကရှိနေရမှာအဲ့ဒီဘောပြောတာကုသလနဲ့အကုသလအဖြူနဲ့အမဲလို့ပဲနိုင်ငံတနိုင်ငံမှာတဘုံနေရှိနေရင်စစ်တပ်ရှိနေမှာတဘုံကိုကာကွယ်ဖို့တိုက်ဖို့စစ်တပ်ရှိနေရတဘုံမရှိတော့ဘူးဆိုငြိမ်းချမ်းသွားရင်စစ်တပ်မရှိတော့အဲ့ဒီသဘောမျိုးပဲကုသိုလ်နဲ့အကုသိုလ်အဲ့တော့ယဟနာပုဂ္ဂိုလ်ကြတော့အကုသိုလ်တွေမရှိတော့ဘူးဆိုတော့ကုသိုလ်လည်းသူမှမရှိတော့ဘူးလို့ပြောအဲ့ဒီကုသိုလ်ကိုကရိယာတိုက်ပွဲဝင်ရတဲ့အနေအထားမျိုးမဟုတ်သည့်အတွက်ကြောင့်ကရိယာပြုမတ္တပဲရှိတယ်လို့သူတို့ပြောတာအကုသိုလ်ဖယ်တဲ့ဟာမဟုတ်တော့ဘူးသူကမဟုတ်ယဟနာပုဂ္ဂိုလ်တွေကဌာနကောင်းမှုလုပ်တယ်သူတို့သီလတွေစောင့်တည်တယ်တရားဟောတယ်တရားနာတယ်စသဖြင့်တမန်ပုဂ္ဂိုလ်ဆိုရင်ဒါကုသိုလ်လို့ခေါ်တယ်သူတို့ကြတော့အဲ့ဒါတွေနဲ့အကုသိုလ်ကိုရှင်းစရာအကြောင်းမရှိသည့်အတွက်ကြောင့်ကရိယာလို့ခေါ်လိုက်တာနော်ပြုလုပ်ခြင်းတသက်မြပဲဘာလို့လဲဆိုရဆက်ကိုမထုတ်တော့ဘူးကုသိုလ်အကုသိုလ်ဆိုတာကုသိုလ်ကဆိုးကျိုးကိုဖယ်ဖြစ်စေကုသိုလ်ကဆိုးကျိုးကောင်းကျိုးကိုဖြစ်စေတယ်အကုသိုလ်ကဆိုးကျိုးကိုဖြစ်စေတယ်အဲ့ဒီကောင်းကျိုးဆိုးကျိုးပေးတဲ့တရားမရှိတော့ဘူးလို့ဆိုလိုတယ်ပေါ့နော်အဲ့ဒီတိဗ္ဗေမျိုးဒီမှာပြောတာပရောပရာယတ္တသမစ္ဆဓမ္မအသိဉာဏ်နဲ့ထိရောက်ပြီးတော့ကုသိုလ်တရားအကုသိုလ်တရားတွေကိုသူတို့တဏ္ဍာမှာဖြည့်ဆည်းပြလိုက်လို့အကုသိုလ်တရားတွေဖြည့်ဆည်းပြလိုက်လို့ကုသိုလ်တရားတွေကလည်းပဲချုပ်ငြိမ်းသွားကြတယ်မရှိကြတော့ဘူးတဝေမုနိဝုတိတဗြဟ္မစရိယောအဲ့ဒီမြင့်မြတ်ပြီးအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်ဟာမြတ်သောအကျင့်ကိုလည်းပဲပြည့်ပြည့်ဝကျင့်သုံးပြီးတော့ဖြစ်တယ်လောကန္တကုပါရဂတောတိဥစ္စတိအဲ့ဒီပုဂ္ဂိုလ်ကလောကရဲ့အဆုံးကုန်းပေါ်ရောက်သွားတဲ့ပုဂ္ဂိုလ်လို့ပြောအောင်မယ်ဘာအနေရတော့မှမရှိတော့ယဟနာဖြစ်သွားလို့ရှိရင်ဒါလောကရဲ့အဆုံးကိုရောက်သွားပြီလို့သူတို့ပြောတယ်တန်တရားထဲမှာဒုက္ခဆိုတာမရှိတော့ဘူးနိဗ္ဗာန်တည်းဟူသောကံမောတက်သွားပြီလို့ဒီလိုမြတ်စွာဘုရားကပုဂ္ဂိုလ်ဆင်းလိုက်တန်တရားနဲ့ပတ်သက်ပြီးတော့အခုလို၄မျိုးခွဲခြားပြီးတော့ဟောကြားတာဖြစ်တယ်အဲ့တော့တရားချစ်ခင်သူတော်စင်ပြိဿပေါင်းတို့မြတ်စွာဘုရားရဲ့ဒေသနာတော်အရဘုန်းကြီးတို့တွေဟာရှေးဆုံးမျောနေတဲ့ပုဂ္ဂိုလ်မဖြစ်အောင်ကိုယ်ကိုကြိုးစားအထောက်ကြကိုယ်ကြိုးစားအထောက်ပြီးတော့ရှေးစံတက်ဖို့ကြိုးစားရမယ်တည်ငြိမ်သွားတဲ့အနေထားမျိုးရောက်အောင်ကြိုးစားရမယ်လုံးဝတန်တရားရဲ့တစ်ဖက်ကနိဗ္ဗာန်မောရောက်ရှိအောင်ကြိုးစားရမယ်အဲ့လိုကြိုးစားနိုင်မှသာလဲတန်တရားကိုဆင်းရဲဝိဉ္ဇနာခြင်းသိခြင်းဆိုတဲ့တန်တရားကိုဆင်းရဲလွတ်နိုင်တယ်လို့ကိုယ်စီမှတ်သားပြီးကြိုးစားအထောက်နိုင်ကြပါစေကုန်သတည်း
အားဖြင့်ဓမ္မပူဇာအလှူတော်ဆုံးလေးကိုဘုရားတပည့်တော်ဖတ်ကြားလျှောက်ထားခွင့်ပြုတော်မူပါဗျာဓမ္မဒါနတရားအလှူပေးသူကြသည့်ကုသိုလ်ရှင်များဖြစ်ကြသောအမေရိကန်နိုင်ငံဗာဂျီးနီးယားပြည်နယ်ဝိုင်တန်မြို့နယ်တစ်ဖက်သောဘိုးဘွားမိဘများကိုကြီးစိုးအမှုထား၍ကိုတင်ကိုမယူယူဆွေတာမောင်ကောင်းစီသူမောင်ချအာကာလမိသားစုမှာအမေရိကန်ဒေါ်လာ2000လူတန်းပါပြီဗျာတနင်္လာရီတိုင်းဒေသကြီးပြည်မြို့မှာကိုဟိုလူမဆတ်ဆိုင်မိသားစုမှာမြန်မာငွေ9သိန်းကျပ်လူတန်းပါပြီဗျာစင်ကာပူနိုင်ငံနဲ့ကိုဝင်းကိုမတ်ရိုလန်ဒါမိသားစုမှာ3သိန်းကျပ်လူတန်းပါပြီဗျာရန်ကုန်မြို့နယ်ကိုမြောင်ကိုအားရည်စု၍လက်ယူရွေမိသားစုတို့မှာအလူတော်ကို3သိန်းကျပ်လူတန်းပါပြီဗျာရန်ကုန်မြို့နယ်ဒေါ်အေးသာလက်ယူခိုင်မိသားစုတို့မှာလူတော်ကို3သိန်းခွဲကျပ်လူတန်းပါပြီဗျာတစ်ဖက်သောမိဘများအားရည်စုအမှုထား၍မေရီလန်းပြည်နယ်ကိုချိုးဦးမဆန်းဆန်းပေါ်မိသားစုတို့မှာအမေရိကန်ဒေါ်လာအလူတော်ငွေ900ကိုစက္ကန့်လူတန်းပါပြီဗျာရန်ကုန်မြို့နယ်ဒေါ်ခင်ခင်မြင့်သမီးမချိုမာလီမိသားစုတို့မှာအလူတော်ငွေ9000ကျပ်လူတန်းပါပြီဗျာရန်ကုန်မြို့နယ်ကိုစိန်နိုင်မတ်မိုးခက်ခက်မာမိသားစုတို့မှာအလူတော်ငွေ9000ကျပ်လူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ဒေါက်တာဝဝဒေါ်လူလူရဲ့မိသားစုတို့မှာအမေရိကန်ဒေါ်လာ300လူတန်းပါပြီဗျာကယ်လီဖိုးနီးယားပြည်နယ်မတ်ဖူးဟန်ဦးမှာအလူတော်ငွေဒေါ်လာအမေရိကန်ဒေါ်လာပြည်လူတန်းပါပြီဗျာဝါရှင်တန် DC ကိုထွန်းနိုင်အောင်မတ်တန်ဝင်သားဝေယံဖိုးအောင်မိသားစုတို့မှာအမေရိကန်ဒေါ်လာ300အောင်လူတန်းပါပြီဗျာကွယ်လွန်သူဖခင်ကြီးဦးထွန်းစိန်နဲ့ခင်မဦးလှဘုံမြင့်တို့အားရည်စူး၍မေရီလန်းပြည်နယ်မတ်ကျော်ကျော်ဆန်မိသားစုတို့မှာအမေရိကန်ဒေါ်လာ100လူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ဒေါ်မြတ်မူခိုင်မိသားစုတို့မှာအမေရိကန်ဒေါ်လာ90လူတန်းပါပြီဗျာမေရီလန်းပြည်နယ်ဦးလွင်စောဒေါ်နေမီဝေတမီမတ်တီဝေနေမိသားစုတို့မှာအမေရိကန်ဒေါ်လာ100အားလူတန်းပါပြီဗျာကွယ်လွန်သူဖခင်ကြီးဦးဝင်းအားရည်စူး၍မေရီလန်းပြည်နယ်ဒေါ်စောရွှေနဲ့မိသားစုတို့ကအမေရိကန်ဒေါ်လာ100ကိုလူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ဒေါ်ဆိုင်ရင်အားအမှုထား၍တာကီဟန်တာမိသားစုတို့မှာဒေါ်လာ100လူတန်းပါပြီဗျာဦးမြတ်သူအားရည်စူး၍ဗာဂျီးနီးယားပြည်နယ်ဒေါ်ဂျူဂျူဆန်မိသားစုတို့မှာအမေရိကန်ဒေါ်လာ150လူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ကိုနီလေးမှာလက်ခင်သားနီနဲ့အားကိုညီမိသားစုတို့မှာအမေရိကန်ဒေါ်လာ50လူတန်းပါပြီဗျာမေရီလန်းပြည်နယ်ကိုအောင်ကျော်ညော့လက်ဆိုးဆိုးဝေမိသားစုတို့မှာအမေရိကန်ဒေါ်လာ200အားလူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ကိုတန်းစိန်မခင်မမမိသားစုတို့မှာအမေရိကန်ဒေါ်လာ50အားလူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ကိုစီတူသိန်းမတ်တနာဝင်းမိသားစုတို့မှာအမေရိကန်ဒေါ်လာ50အားလူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်မတ်မာလာမိသားစုတို့မှာအမေရိကန်ဒေါ်လာ50လူတန်းပါပြီဗာဂျီးနီးယားပြည်နယ်ကိုစာမျိုးနဲ့မတ်တခါမိသားစုတို့မှာအမေရိကန်ဒေါ်လာ100အားလူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ကိုဝင်းမတ်ထိုက်အောင်မိသားစုတို့မှာအမေရိကန်ဒေါ်လာ100လူတန်းပါပြီဗျာကွယ်လွန်သူဖခင်ကြီးဦးခင်မောင်ကြီးအားရည်စူး၍ဒီစီကြီးဒေါ်ဆိုးဆိုးနဲ့ကိုပုံမပြည့်ပြည့်မိသားစုတို့မှာအမေရိကန်ဒေါ်လာ100အားလူတန်းပါပြီဗျာမေရီလန်းပြည်နယ်ကိုတောင်းကြီးမိသားစုတို့မှာအမေရိကန်ဒေါ်လာ50အားလူတန်းပါပြီဗျာမေရီလန်းပြည်နယ်မဝါဝါကျော်မိသားစုတို့မှာအမေရိကန်ဒေါ်လာ300အားလူတန်းပါပြီဗျာမေရီလန်းပြည်နယ်ကိုအေးဒီသားစုတို့မှာအမေရိကန်ဒေါ်လာ20အားလူတန်းပါပြီဗျာဝါရှင်တန် DC ဦးကျော်စောညော့ဒေါ်ဆွေဆွေမိသားစုတို့မှာအမေရိကန်ဒေါ်လာ100လူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်မမမဆွေမိသားစုတို့မှာအမေရိကန်ဒေါ်လာ50လူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ကိုနီတာမှာမတ်လေဝင်းမှာမိသားစုတို့မှာအမေရိကန်ဒေါ်လာ100လူတန်းပါပြီဗျာကယ်လီဖိုးနီးယားပြည်နယ်မောင်ဂျိုသက်ခိုင်မှာမွေးနေ့အလှူတော်အဖြစ်မြန်မာကျပ်ငွေ9000ကျပ်ကိုလူတန်းပါပြီဗျာဗာဂျီးနီးယားပြည်နယ်ဒေါ်ခင်ဆွေမြင့်မိသားစုတို့မှာအမေရိကန်ဒေါ်လာ300အားလူတန်းပါပြီဗျာအိုင်အိုဝါပြည်နယ်ဒေါ်သက်နိုင်ဆိုဒေါ်မြမြစိမိသားစုတို့မှာအမေရိကန်ဒေါ်လာ100လူတန်းပါပြီဗျာမေရီလန်းပြည်နယ်မတ်တီတီယူနေမောင်နှမများမှာအမေရိကန်ဒေါ်လာ100
ထိုင်ဆိုးမိသားစုတို့မှာအမေရိကန်ဒေါ်လာ100အားလူတန်းပါလိမ့်ဗျာတို့ဖြစ်ပါလေဒီနေ့2021ခုနှစ်ဇန်နဝါရီလ15ရက်နေ့တွင်ကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးအားလူတန်းကြသောဓမ္မပူဇာအလှူတော်ငွေများစုစုပေါင်းမှာအမေရိကန်ဒေါ်လာ9,920နဲ့မြန်မာကျပ်ငွေ12သိန်းကိုဖြစ်ပါတယ်ဗျာ၎င်းဓမ္မပူဇာဝိထုပူဇာတို့မှာဖြစ်ပေါ်လာမည့်စောသင်္ကန်းတောင်သေးဒီပါအလို့မှာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားအဆက်စွာအသုံးပြုနိုင်ရန်ကျေးဇူးတော်ရှင်ဆရာတော်ဘုရားကြီးသဗ္ဗယကာရကမသစဉ်နိဗ္ဗာန်ဒီမှန်၍လူစီလေးမြတ်စွာသူတန်းပူဇော်သွားပါပြီဗျာကျေးဇူးတော်ရှင်ဆရာတော်ဘုရားအလိုရှိသောအခါသဗ္ဗယဓမ္မခံယူသုံးဆွဲတော်မူနိုင်ပါကြောင်းလူစီလေးမြတ်စွာလျှောက်ထားအပ်ပါပြီဗျာကျေးဇူးတော်ရှင်ဆရာတော်ဘုရားတတော်ရာဇောရှိ၍စိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းတို့နှင့်ပြည့်စုံ၍သာသနာတာဝန်များကိုလွယ်ကူစွာပုံမူဆောင်ရွက်နိုင်ပါစေကြောင်းတရားအလူရှင်များနှင့်တကားတရားနာပရိသတ်ပေါင်းသူတော်ကောင်းတို့၏ပူဇော်တရားတတိတော်မှသုတောင်းမြတ်တာပို့သအပ်ပါရှင်ဗျာဆက်လက်၍အစီအစဉ်နံပါတ်4ရာကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီးဗျာသူရန်မှုများကိုရေစက်သွန်းချအမြပေးဝေပေးပါရန်တရားတတိတော်ခြေတော်ဆုံးခတ်၍လူစီလေးမြတ်စွာတောက်တအပ်ပါဗျာအလုံးအာယုပြုပြီးထားအရှင်ဖေယဖေယတပိတို့သည်ဓမ္မအတိညာရရှိမှသာလျှင်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအတိညာရရှိစေရန်ရှိသံကြလျက်ဓမ္မသဖြင့်ဆင်းရဲခြင်းပါပြုလုပ်ကြ၍အပဒဒါနာဓမ္မဒါနာတရားအလှူတော်ကိုပေးလူကြပါကုန်၏တရားတော်မြတ်ကိုရိုသေလေးမြတ်စွာမမတ်သားသာအာယုံထားလျက်နာကြားကြပါကုန်၏တရားတော်မြတ်ကိုဓာတဗဝုထုအစုစုတို့ဖြင့်ပူဇော်ကြပါကုန်၏ယနေ့ယခုအာထုတ်ပြုလုပ်ကြရသောဤကောင်းမှုဤကုသိုလ်စုစုသည်နိဗ္ဗာန်ချမ်းသာ၏အကြောင်းအထောက်ပံ့ဖြစ်ပါစေတည်းဤကောင်းမှုဤအဖို့ဘာကကိုအမိအဖာအဖို့အဖွာဆရာသမားမှစ၍ကဘာသူကဘာသာလူနတ်မြမတတ္တဝါများတို့အားအမြဝေငှပါကုန်၏ကုသိုလ်အမြကိုယ်စီရကြကုန်သည်ဖြစ်၍ကိုယ်စိတ်နှဖျားချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းကြာကြာအမြယူတော်မူကြပါတော်သာဓုသာဓုသာဓုအာရောကြာကြာအမြယူတော်မူကြပါတော်သာဓုသာဓုသာဓုအာရောကြာကြာအမြယူတော်မူကြပါတော်သာဓုသာဓုသာဓုဆက်လက်၍အစီအစဉ်နံပါတ်5ရာဘုရားသာသနာ့ရှိရန်လေးတစ်ခုသုံးချိန်ရွတ်ဆိုထူထောင်ပြီးဒီလကုန်သမာဓိကုန်ပညာကုန်တို့နှင့်ပြည့်စုံတော်မူပါသောကျေးဇူးတော်ရှင်ပါမောက္ခချုပ်ဆရာတော်ဘုရားကြီး၏အွန်လိုင်းအထူးဓမ္မသတင်းခန်းနာကိုအော
အောင်မြင်စွာပြီးရောက်ကြပါစို့ဗျာ ဘုရားသာသနာစေရန်ဒိဋ္ဌတုဘုရားသာသနာစေရန်ဒိဋ္ဌတုဘုရားသာသနာစေရန်